ရှမ်းမြောင်းနဲ့မိုးကုံမှာတိုက်ပွဲတွေကြောင့်အရသာ44ဦးသေပြီး59ဦးဒဏ်ရာရတယ်လို့သိရပါတယ်။ရှမ်းပြည်မြောက်ပိုင်းကြောင်မဲနောင်ချိုတီပေါ်မူမိတ်လားရှုနဲ့မန္တလေးတိုင်းမိုးကုံမှာစနေရက်တွင်တိုက်ပွဲတွေကြောင့်အရသာ44ဦးသေဆုံးပြီး59ဦးဒဏ်ရာရတယ်လို့သိရပါတယ်။ဇွန်လ25ရက်နေ့ကစပြီးတော့ TNL နဲ့စစ်တပ်ကြားတိုက်ပွဲတွေစတင်ဖြစ်ပွားခဲ့ပါတယ်။နှစ်ဖက်တိုက်ပွဲတွေအတွင်းမှာကြောင်မဲမှာအရသာတေဆုံသူ18ဦး၊နောင်ချုံမှာ2ဦး၊မူကုံမှာ5ဦး၊မူမိတ်မှာ1ဦးနဲ့လားရှုမှာအရသာ15ဦးတေဆုံတယ်လို့သိရပါတယ်။လက်နက်ကြီးထိမှန်မှုကြောင့်ကြောင်မဲမြို့မှာ28ဦး၊နောင်ချုံမှာ1ဦး၊မူကုံမှာ4ဦး၊တီပေါ်မှာ6ဦး၊လားရှုမှာ13ဦးထိခိုက်ဒဏ်ရာရတယ်လို့သိရပါတယ်။တေဆုံမှုတွင်နောင်ချုံမှာတော့စောင့်နေရတဲ့နေစဉ်သွာလာရုံကန်တဲ့ဒေသခံအမျိုးသမီး2ဦးတပ်ပစ်ခံရမှုလည်းပါပါတယ်။ဒါ့အပြင်ဘုံကြီးကျောင်းစာသင်ကျောင်းပါဝင်တဲ့80ကျော်ထိခိုက်ပျက်စီးခဲ့ပြီးဒေသခံ3000ကျော်ဘေးလွတ်ရာတန်းရှောင်နေရပါတယ်။ဇူလိုင်6ရက်နေ့မှာတော့လာရှုံမြို့ရပ်ကွက်9ရှိစိတ်တဒုက္ခဘုံကြီးကျောင်းဝင်တွင်မှလက်နက်ကြီးကြီးကြောက်ပောက်ွယ်မှုကြောင့်ကိုရင်3မှာဒဏ်ရာပြင်းထန်စွာရရှိခဲ့တယ်လို့သတင်းတွေအရသိရပါတယ်။ရလောစီတော့နှစ်ဖက်တိုက်ပွဲတွေကတဖက်နဲ့တဖက်ဆောင်နေတဲ့အနေအထားရှိနေပြီးဒေသခံပြည်သူတွေကတော့စစ်ဘေးလွတ်ရာနေရာမှာတင်းရှောင်နေရတယ်လို့ဆိုပါတယ်။မြို့တွေကလည်းစစ်ဘေးရှောင်ကြပြီမဲ့လည်းမြို့ဝင်မြို့ထွက်ခဲ့တဲ့မှာနှစ်ဖက်တပ်တွေကပိတ်ဆို့ထားပြီးတော့လမ်းတွေလည်းပိတ်ထားတဲ့အတွက်ကြောင့်ဘလို့မှထွက်ဖို့အဆင်မပြေဘူးလို့သိရပါတယ်။အဆင်မပြေတဲ့အတွက်မိမိရဲ့နေအိမ်မှာပဲလုံခြုံစွာရှောင်ပုန်းနေရတယ်လို့သိရပါတယ်။ဒါအပြင်စစ်ရှောင်ဖို့ကားပေါ်ကိုပစ္စည်းတွေတင်နေတော့လက်နေကြီးကြီးကြာမှုကြောင့်ခလေးတူပါဝင်လူသုံးဦးပြင်းထန်ထန်ရမှုလာရှုံမှာဖြစ်ပွားခဲ့တယ်လို့သိရပါတယ်။ဇူလိုင်6ရက်နေ့ညနေ3နာရီခန့်ကရက်ဝက်5တွင်စစ်ဆောင်ဘုကားပေါ်ပစ္စည်းတင်နေတဲ့မိသားစုပေါ်လက်နေကြီးကြီးကြာရကြတာကြောင့်ခလေးတူပါဝင်3ဒဏ်ရာခဲ့ပါတယ်။စစ်ဆောင်ဘုကားပေါ်ပစ္စည်းတွေတင်နေတော့လက်နေကြီးကြီးကထိတာပါအခုအဲ့ဒီလက်မှာကားလိုရထိကုန်တယ်လက်နေကြီးတဲ့ငါးချက်ကြတယ်ဘယ်အပြစ်လည်းမသိဘူးပရာဟိတကားတွေတော့လူနာတွေတင်ပြီးစေုံဝယ်ပေါင်းသွားကြတယ်လို့မန်ကောင်းကြောင်းမှတိန်နီကနေဆစ်ဆောင်ရင်မပြတ်နိုင်သေးသူတွေကပြောပါတယ်နားရှို့မှာဒီနေ့မနက်ပိုင်းကစပြီးလက်နေကြီးတန်တာမကလက်နေငယ်တန်တွေပါကြားနေရတယ်လို့ပြောပါတယ်လူမမာရှိနေလို့စစ်ပေးဆောင်ဖို့လည်းမတော်နိုင်ဘူးလို့ပြောပါတယ်ဒီမိမနဲ့9နိုင်ခန်းကပဲရက်ွက်ခွနဲ့စိတ်တဒုက္ခဖုံးချောင်းလက်နဲ့ကြည်ကြည်နှလုံးကြပါတယ်လက်ရှိမှာအခုလက်နဲ့ကြည်ကြည်ကြတဲ့ရက်ွက်9နဲ့တဆက်တည်းရှိတဲ့မန်အိုင်ထိတိုက်ပွဲတွေရောက်လာနေပါတယ်မြို့ထဲမှာစစ်ပေးမဆောင်နိုင်သေးတဲ့သူတွေအများပြားကြံ့နေပါတယ်လက်ရှိလာရှိုးကနေမြို့ကိုစုခွာသွားတဲ့ဒေသခံတွေအနေနဲ့လာရှိုးတီဘောကဆင်းရင်ဖောင်စိတ်လမ်းနဲ့တန်ရန်ပတ်သွားတဲ့လမ်းနဲ့သာသွားလို့ရတယ်လို့သိရပါတယ်လာရှိုးမှာတိုက်ပွဲတွေစတင်ဖြစ်ပေါ်တဲ့ဇူလိုင်3ရက်နေ့ကနေဒီနေ့ထိရသားပြည်သူ9ဦးခန့်သေဆုံးပြီး30ကျော်ဒဏ်ရာရတယ်လို့လာရှိုးအခြေဆိုင်ပရဟိတအသင်းတွေကပြောပါတယ်နောက်ထပ်သတင်းတစ်ပုဒ်ကိုပြောချင်ပါတယ်လာမယ့်3ရက်အတွင်းမြို့ကြီးကိုမြို့မှာမြင့်ရီဟာစိုးရိမ်မှန်ရောက်နိုင်တယ်လို့သိရပါတယ်လာမယ့်3ရက်အတွင်းမြို့ကြီးကိုမြို့မှာမြင့်ရီဒီစိုးရိမ်မှန်ရောက်နိုင်တယ်လို့မိုးလေဝသနဲ့ဇလားဗေဒါညွှန်ကြားမှုဦးစီးဌာနမှသတင်းထုတ်ပြန်ပါတယ်မန္တလေးစကိုင်းမြင်းမူပခုတ်ကူညောင်ဦးကလေးဝမင်းကင်းမုံရွာမြင့်ငယ်အစရှိတဲ့မြို့ကိုမြို့မှာအေယော်ဒီချင်းတွင်ဒုတ်ထောက်ဒီအစရှိတဲ့မြင့်ရီဒီဆက်လက်မြင့်တက်လာနိုင်တယ်လို့မိုးစလားကထုတ်ပြန်ထားပါတယ်ဒါကြောင့်အဲ့ဒီမြို့တွေအတွင်းရှိမြကန်းအနီးနဲ့မြင်းနေပိုင်းနေထိုင်သူတွေအထူးသတိပြုနေထိုင်ဖို့လိုအပ်တယ်လို့မိုးစလားကထုတ်ပြန်ထားပါတယ်မနေ့ကဇူလိုင်6ရက်နေ့လယ်12နာရီခွဲချိန်တိုင်းထွာချက်ရာအေယော်ဒီမြို့ဟာမန္တလေးမြို့မှာစိုးရိမ်မှအောက်6ပေခန့်ထိရောက်ရှိနေပြီးနောက်3ရက်တွင်စိုးရိမ်မှရောက်ရှိနိုင်ပါတယ်အလားတူစကိုင်းမြို့မှာလည်းအေယော်ဒီမြို့ဟာအဲ့ဒီမြို့ရဲ့စိုးရိမ်မှအောက်5ပေခွဲကျော်ခန့်ရောက်ရှိနေပြီးနောက်3ရက်တွင်စိုးရိမ်မှရောက်နိုင်တယ်လို့မြင်းမှုမြို့မှာလည်းအဲ့ဒီမြို့ရဲ့စိုးရိမ်မှအောက်5ပေခွဲမှရောက်ရှိနေပါတယ်နောက်3ရက်တွင်မြင်းမှုမြို့ရဲ့စိုးရိမ်မှကိုရောက်ရှိနိုင်တယ်လို့ထုတ်ပြန်ထားပါတယ်အဲ့ဒီလိုပါပဲပခုတ်ကူမှာလည်းအေယော်ဒီမြေဟာမြို့ရဲ့စိုးရိမ်မှအောက်၄ပြည့်ခွဲကျော်ခန့်ရောက်နေပြီးနောက်3ရက်တွင်စိုးရိမ်မှရောက်နိုင်ပါတယ်ညောင်ဦးမှာလည်းစိုးရိမ်မှအောက်၄ပြည့်ခွဲခန့်ရောက်ရှိနေပြီးနောက်3ရက်တွင်ညောင်ဦးမြို့ရဲ့စိုးရိမ်မှရောက်နိုင်တယ်ဆိုပါတယ်ချင်းနှင်းမြေဟာကလေးဝါမြို့မှာမြို့ရဲ့စိုးရိမ်မှအောက်၄ပြည့်ခွဲကျော်ခန့်ရောက်ရှိနေပါတယ်နောက်12နာရီတွင်ကလေးဝါမြို့ရဲ့စိုးရိမ်မှကိုရောက်နိုင်တယ်လို့မင်းကင်းမှာလည်းစိုးရိမ်မှအောက်၄ပြည့်ခွဲခန့်မှရောက်ရှိနေပါတယ်နောက်12နာရီတွင်စိုးရိမ်မှရောက်နိုင်တယ်လို့ထုတ်ပြန်ထားပါတယ်မုံရွာမြို့မှာလည်းချင်းတွင်မြေဟာအဒီမျိုးရဲ့စိုးရိမ်မှအောက်တပေးခွဲကျော်ခံရောက်နေပြီးနောက်တရက်တွင်မျိုးရဲ့စိုးရိမ်မှရောက်ရှိနိုင်ပါတယ်ဒုတ်ထောက်ဒီမြေဟာလည်းမြင့်ငယ်မျိုးမှာစိုးရိမ်မှအောက်၅ပေးခွဲကျော်ခံရောက်ရှိနေပြီးနောက်3ရက်တွင်စိုးရိမ်မှရောက်နိုင်တယ်လို့မိုးစလားကခန့်မှန်းထားပါတယ်မိုးလေဝသလေးလာဆောင်ကြည့်တဲ့
ပညာရှင်ဖြစ်တဲ့ဦးနိုင်ကလည်းပထမရေကြီးကာလအတွင်းချင်းတွင်းတဲ့အရာဝတီမြေအထက်ရေတွေအောက်ဘက်ကိုထပ်မံဆင်းလာအောင်မှာဖြစ်လို့မြန်မာတနိုင်ငံလုံးမြေကြီးဆက်လက်မြင့်တက်လာနိုင်တယ်ပြောပါတယ်။အရာဝတီချင်းတွင်းမြေတွေဟာစိုးရိမ်ရေမှကျုံလွန်နေတဲ့ဗမော်ကတာရွှေကူမြို့တွေမှာအနေငယ်ကြဆင်းနေပြီးဟုံးမလေးဖောင်းပြင်မော်လိုက်မှာတော့ဆက်တက်နေတော့မှာပဲ။မြေကြီးအခြေအနေပြုသတိပြုပြင်ဆင်ထားဖို့ပေါ်လျှော်လို့မဖြစ်ဘူးလို့ဦးနိုင်ကပြောပါတယ်။ဒါမျိုးဆိုရင်ခုနှစ်ညနေပိုင်းမှာဖြစ်လာနိုင်မဲ့တိမ်ဖုံးအုပ်မှုချိန်နဲ့ဘင်္ဂလားပင်လယ်အော်ဘက်ကလေပြင်းအားနဲ့ဖြစ်နိုင်တဲ့အခြေအနေကြိုတင်ခံမဲ့တဲ့အခါတနင်္ဂနွေလုံးတိမ်မြင့်ဖုံးမှုဟာ98ရာခိုင်နှုန်းနဲ့100ရာခိုင်နှုန်းအထိအပြည့်ဖြစ်နိုင်ပါတယ်။နောက်လာမယ့်24နှစ်အတွင်းအလဲပိုင်းဒေသချို့မိုးရွာနိုင်ခြင်းနဲ့ပြီးနေရာကွက်မိုးကြီးနိုင်တယ်လို့သိရပါတယ်။ဇူလိုင်ခုနှစ်မိုးလယ်ပိုင်းမှာဘင်္ဂလားပင်လယ်အောက်အလဲပိုင်းနဲ့နောက်မြောက်ပိုင်းမှာလေပြင်းနဲ့ရေမှုတစ်ခုဖြစ်ပေါ်နိုင်တယ်လို့သိရပါတယ်။ဒီအခြေအနေကြောင့်ရခိုင်ပြည်နယ်၊စကိုင်းတိုင်းနဲ့ကချင်ပြည်နယ်တို့မှာမိုးများနိုင်တယ်လို့သိရပါတယ်။ဒါအပြင်စုံနောက်ဆုံးဘက်ကစပြီးမြန်မာနိုင်ငံမြောက်ပိုင်းမှာမိုးသီးထန်စွာရွာတဲ့အတွက်အေရာဝတီမြေဟာစိုးရိမ်မှအထက်ရောက်ရှိခဲ့ပြီးမြေကြီးနားဝိုင်းမော်မိုးကောင်းဖားကန့်ဗမော်တို့ရင်းနှီးမြှုပ်ခဲ့ပါတယ်။ချင်းနှင်းမြေမြေတက်မှုကြောင့်လည်းချင်းနှင်းမြေနေရှင်မျိုးတွေရေလွှမ်းမှုတွေဖြစ်ခဲ့တယ်လို့သိရပါတယ်။ရေကြီးမှုကြောင့်ကချင်ပြည်နယ်နဲ့စကိုင်းတိုင်းရှိရေပြင်းသင်းပြည်သူတွေကိုစာသင်ကျောင်းဖုံးတော့ကြီးကျောင်းဖျားကျောင်းနဲ့တခြားရေလွှမ်းရနေရာတွေမှာဖွင့်လှစ်ထားတဲ့ရေပြင်းကဲ့သို့စခန်းတွေကိုပို့ဆောင်ထားတယ်လို့လည်းသိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကိုလည်းပြောချင်ပါတယ်။ကာလဝိုင်းယောဂပို့တွေ့သူငါးဦးရှိပြီးသေဆုံးသူလွန်လာတော့မရှိဘူးလို့သိရပါတယ်။ရန်ကုန်တိုင်းဒေသကြီးမြို့နယ်ချုံမှာကာလဝိုင်းယောဂပို့တွေ့ရှိသူငါးဦးရှိပြီးသေဆုံးလူနာမရှိကြောင်းဗိုလ်ချုပ်ဇော်မင်းထွန်းကပြောပါတယ်။ဒီယောဂစတင်ဖြစ်ပွားတဲ့နေရာဟာရန်ကုန်တိုင်းတော်ပုံမြို့နယ်ຫນွယ်ရဲကွက်တဲကွန်းကျွတ်နေရာမှာစတင်တွေ့ရှိခဲ့တာဖြစ်ပါတယ်။ဒါကြောင့်သက်ဆိုင်ရာကဇူလိုင်3ရက်တွားရောက်ဆက်စရာဝမ်ပြက်ဝမ်ရှော့ယောဂဖြစ်ပွားသူ12ယောက်ရှိပါတယ်။ဒီဝမ်ပြက်ဝမ်ရှော့ယောဂဖြစ်ပွားသူတွေနဲ့9ယောက်ဟာဆေးရုံတက်ကုသမှုခံယူခဲ့ရပြီးအဲ့ဒီဝမ်နမူနာကိုစစ်ဆေးခဲ့ရာကာလဝိုင်းယောဂပို့တွေ့ရှိသူတဦးရှိကြောင်းဒါပြင်ဆေးရုံတည်တည်မှာကုသမှုခံယူနေတဲ့ဝမ်ပြက်ဝမ်ရှော့ယောဂလက္ခဏာပြတဲ့လူနာတွေကိုကာလဝိုင်းယောဂပို့ရှိမရှိစစ်ဆေးခဲ့ရာဒီနေ့ဒီဝူတိုရီယာဆေးရုံမှာတယောက်ရန်ကုန်ဆေးရုံမှာ၄ယောက်လို့ဗိုလ်ချုပ်ဆောင်မင်းထွန်းကပြောပါတယ်။စတင်ဖြစ်ပွားတဲ့တဲကွင်းကျူးကျော်ရောက်ကွက်ကိုလည်းတာဝန်ရှိသူတွေကတွားရောက်စစ်ဆေးပြီးအဲ့ဒီမှာအင်ဂျီ166လုံးရှိပြီးမဲ့အများသောအင်တာ12ခန်းသာရှိပါတယ်။ဒါဟာဝမ်ပြဝမ်ရှော့ယောဂဖြစ်စေတဲ့အကြောင်းရင်းလို့သုံးသပ်ထားပါတယ်။ယောဂကိုစောစီစွာသိရှိပြီးကုသပေးနိုင်ဖို့ဆောင်ရွက်လျက်ရှိတယ်ဆိုပါတယ်။လမ်းမေးစားသောက်ဆိုင်တွေကိုလည်းယာယီပိတ်ခိုင်းထားတယ်ဆိုပါတယ်။လက်ရှိဝမ်ပြဝမ်ရှော့ယောဂနဲ့ဆေးရုံတရောက်ကုသမှုခံယူနေတာသေဆုံးမှုမရှိကြောင်းအဲ့ဒီတက်ကတူဟာဝမ်ပြဝမ်ရှော့ယောဂကြောင့်မဟုတ်ဘဲငကိုခုခံအားကျဆင်းမှုကုသယောဂအခန်းကြောင့်သေဆုံးခဲ့ကြောင်းပြောပါတယ်။ဝမ်ပြဝမ်ရှော့ယောဂဖြစ်ပွားတဲ့ရက်ွက်တွေကိုတွားရောက်စစ်ဆေးပြီးယာယီစည်းကမ်းဖွင့်လှစ်ပြီးလက်ရှိလူနာအစ်တွေလာရောက်ပြတ်တမှုအခြေအနေလက်ခံခြင်းတိုင်းတာဝန်ရှိအဖွဲ့အစည်းတွေဒေသခံကျန်းမာရေးအဖွဲ့စည်းလူမှုအဖွဲ့အစည်းတွေဗိုလန်တီးယာတွေရဲ့ရက်ွက်အတွင်းတန်ရှင်နဲ့တောက်သွင်းရာရှိရေးကလုံရင်းစီခတ်ခြင်းပတ်ဝန်းကျင်တန်ရှင်ဆောင်ရွက်ခြင်းတွေလုပ်နေတယ်လို့သိရပါတယ်လူနာနေအိမ်တွေကိုတွားရောက်ပြီးကူးစားတဲ့ယောဂဗေဒဆိုင်ရာစုံစမ်းထောက်လှမ်းခြင်းလူနာနဲ့အနီးကပ်ထိတွေ့သူတွေကိုကျန်းမာရေးအသိပညာပေးခြင်းဖတိစီဝါစီတွေတိုက်တွန်းကြွေးကြဲဆောင်ရွက်ပါတယ်ကာလဝန်းယောဂဆိုတာintense intervention လို့လိုအပ်ပါတယ်လို့ပြောပါတယ်။ hurricane မုန်တိုင်းဟာ mexican ကမ်းခြေကိုတိုက်ခတ်နေပါတယ်။ caribbean ကျောင်းအများပြောက်ကိုပျက်စီးမှုတွေဖြစ်ကြအောင်ဖျက်ဆီးလာတဲ့ hurricane မုန်တိုင်း barrel ဟာဇူလိုင်9ရက်စောပိုင်းမှာ mexico ရဲ့ထိပ်တန်းခီးသွွားနေရာဖြစ်တဲ့ကုန်းတွင်းဘက်ကိုဝင်ရောက်တိုက်ခတ်ပါတယ်။ data တွင်း 3 page ချက်တွေအမြင့်ဆုံးတက်လှမ်းထားပါတယ်။အနေနဲ့ရှိတဲ့ DA line နဲ့အဖြတ်လှမ်းတွေကိုတည်ဆောင်လာတဲ့ဒီမုန်တိုင်းဟာ ukraine ကျောင်းရှိတူလုံမျိုးရဲ့အရှိမျောက်ဘက်ကိုဝင်ရောက်တိုက်ခိုက်ပါတယ်လေတိုက်တော့ဟာတနအီကိုမိုင်130ထိတိုက်ခိုက်ခဲ့ပါတယ်ဇူလိုင်5ရက်နေ့မှာ hurricane barrel ဟာနာမည်ကျော် mexican ပန်းဖြစ်စခန်းမျိုးတူလုံမျိုးရဲ့အလှပတဲ့ကံယုံတဲ့ကိုအပြင်းနဲ့ရေလိုင်းနေနဲ့တိုက်ခိုက်ခဲ့ပါတယ်အပန်းဖြစ်မျိုးမှာမိုးသီးထန်စွာရွာသွန်းခဲ့ပြီးကမ်းခြေကဆုတ်ပြတ်သက်သွားပါတယ် mexico ကံယုံတဲ့ကို hurricane barrel ဝင်ရောက်ပြီးနောက်အနေငယ်လောက်သာထိခိုက်မှုရှိကြောင်း mexico အာဏာပိုင်တွေကထုတ်ပြန်ပါတယ်တူလုံမျိုးမှာတော့တောက်ကြနေမနက်ကလေပြင်းတိုက်မိုးသီးထန်စွာရွာခြင်းသစ်ပင်တွေပြိုလဲကြတကိုင်းနဲ့ကြောက်တုံးတွေကလမ်းတွေကိုပိတ်ဆို့ခဲ့တယ်လို့သိရပါတယ်။ဒါအပြင်မက္ကဆီကိုရဲဘက်ကကွယ်ရေးအေဂျင်စီကတော့အနေရောင်သတိပေးချက်ထုတ်ပြန်ခဲ့ပါတယ်။ဒေသခံတွေကိုသူတို့ရဲ့နေအိမ်တွေမှာနေဖို့မုန်တိုင်းနဲ့ခံစကန်တွေမှာတွားရောက်ခိုလုံမှုလည်းအကြံပြုထားပါတယ်။မုန်တိုင်းကတရင်ဘက်ကုံနှောင်းပိုင်းမှာမက္ကဆီကိုအရှိမျောက်ပိုင်းနဲ့တက်ဆက်တောင်ဘက်ကိုဥတီရွေးရှာမယ်လို့ NAC ကခန့်မှန်းထားပါတယ်။